ကိုဗစ်ကာကွယ်ထိန်းချုပ်ကုသရေးစေဝါရီနဲ့ကျန်းမာရေးအထောက်အကူပြုပစ္စည်းတွေကိုဈေးနှုန်းမြင့်တင်တာဈေးကစားဖို့တူလောင်ထားတာတွေမပြုတ်လို့ဖို့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကတတိပေးချက်ထုတ်ပြန်ပါတယ်။အဆိုပါကိုဗစ်ကာကွယ်ထိန်းချုပ်ကုသရေးစေဝါရီနဲ့ကျန်းမာရေးအထောက်အကူပြုပစ္စည်းတွေကို2020ပြည့်နှစ်မလ30ရက်မှာအရေးကြီးကုန်စည်တွေအဖြစ်သတ်မှတ်ထားပါတယ်။ထုတ်ပြန်ထားတဲ့အမိန့်ကြေညာစာမှာအဆိုပါအရေးကြီးကုန်ပစ္စည်းတွေကိုဈေးကွက်အတွင်းဈေးနှုန်းမြင့်တင်ရောင်းချတာဈေးနှုန်းမြင့်တင်ဖြန့်ဖြူးတာဒါမှမဟုတ်ဈေးကစားဖို့ရည်ရွယ်ချက်နဲ့တူလောင်ခြင်းမပြုတ်ဖို့တားမြစ်ထားကြောင်းဒီလိုရည်ရွယ်ချက်တွေဈေးမြင့်တင်တာတွေပြုတ်လောက်ပါကအရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေပုံမှ9နဲ့ပြစ်မှုကြောင့်အရေးယူခံရမှာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ကိုဗစ်ကာကွယ်ထိန်းချုပ်ကုသရေးစေဝါတွေနဲ့ကျန်းမာရေးအထောက်အကူပြုပစ္စည်းတွေကိုဈေးနှုန်းမြင့်တင်တာဈေးကစားဖို့တူလောင်ထားတာတွေမပြုတ်လောက်ဖို့အတိပေးကြောင်းစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။